ကကလက်ဖက်လေးကစားလို့ကောင်းလိုက်တာလက်ဖက်ချောင်းနဲ့နေတင်းနေရအောင်ငါမီးရခစ်ကြရင်ဘလို့နေမလဲသိချင်မိရဲ့အော်မလူမင်းနဲ့ဖို့ဆုံးတော့ကြာပါရဲ့အဖိုးကဥကကလက်ဖက်ချောင်းလက်ချောင်းကိုရေးချင်ကြအဖိုးကလည်းကြည့်ရမှာနော်အဲ့တော့အမေဖိုးလက်သက်ခဲ့ရကြိုက်နှစ်သက်ခဲ့တဲ့ဥကကလက်ဖက်ပေါ့နော်ဆိုတော့ဒီဟာလေးကကျတော့တိတိမိမိချင်းငန်းစက်လက်ဖက်ဆိုတာကျတော့အတိတ်တော့ဆိုတော့ဒီအတိတ်တဲ့တိတိမိမိလေးကိုမင်းတို့လက်ဖက်တုပ်စားကြပတို့တိတိမိမိဆိုတာမှတို့အရာလည်းတော့ချိန်ခံစားမှတိတိမိမိရဲ့လည်းစားလို့ရတော့ညနေပဲတို့မိမိစံလုံးမျိုးလို့တုတ်စားရရဒါမှမဟုတ်ရှင်တိုင်းကိုက်ပြော်ရတိုင်းထိုင်စားရပတ်တမင်းတုတ်လို့လည်းတပတ်တမင်းတုတ်လို့တုတ်စားရစမျိုးစုံပေါ့နော်ခါကြောက်ရှင်မိမိရုပ်ရှင်ကျင်းတယ်တိုင်းဖောက်ပြီးတိုင်းခိုင်ပြီးနေနေစားပြီးတော့ဟိုအရာကအဲ့တော့မင်းနေစားရတာဘုကကအဲ့ဒါပဲတိတိမိမိချင်းငန်ဆက်လက်ဖက်လေးပေါ့နော်ဆိုတော့ဟိုစောင့်ရကောင်းလေသူရတာလို့ချင်းငန်ဆက်ဆွဲနိုင်ချင်းချင်းငန်ငန်ဆက်ဆက်နဲ့တိတိမိမိဖြစ်သွားအောင်နော်ဆိုတော့ဟိုဝယ်နေလို့ရှိရင်ညိုးနေနေရစီးဆိုင်အကုန်လုံးမှရှိပါတယ်ပြီးဘုကကထုတ်တယ်ဆိုတဲ့ဟိုဆီစဉ်တစ်ချာစားလို့ရတယ်သူကဒီ FTA ရပြီတာအာစစ်မှန်တဲ့ ingredient တွေမှာတုံးပြီးမှတေချာလက်ဖက်ကိုမှတန်းစင်ထုတ်တာဆိုတော့ဆီစဉ်တစ်ချာနဲ့စားလို့ရတယ်အရသာလည်းရှိတယ်ဒီတစ်ထုတ်မှ200လောက်ပဲ200ဝန်းကျင်လောက်ပဲရှိအောင်နော်ဆိုတော့ဟိုဈေးတက်တာလေဟိုစားရတယ်ရတာရှိအဆင်ပြေ所以你继续都安稳安稳的去参加一点嘛，因为那毕竟嘛，得比较，对吧？